အလုံးမင်္ဂလာပါရှင်။စာရေးဆရာမမဝင်းမြေမာဘူးတိနှုတ်ရင်အပိုင်းငါ့ကိုတင်ဆက်ပေးလိုက်ပါရစေ။မိုးစစ်စင်လေးလို့အင်ကြီးထဲမှာအမောင်တို့လွန့်ပြပြောက်ပြသွားမှာခေစောအောင်အပြင်ပေါက်နေတာထားရဲလှောက်ရှားရဲတယ်။ညာချက်ပြုတ်ထားတဲ့ထမင်းဟင်းတွေဟာ နေရမပြည့်ရှိနေတာကိုခင်စောအောင်ကစိတ်မကောင်းစွာနဲ့ဖယ်ရှားပြီးအစ်စ်ချက်ပြုတ်ရန်ဆိုတာလက်ထဲမှာရှိတဲ့ငွေကလေးနဲ့ဟင်းလျာဝယ်ရမယ်။ဈေးသွားရန်ဦးတော့ခင်စောအောင်စိတ်မကူဘူး။ဈေးသွားနေခိုင်မောင်တို့မြင့်ပြန်ရောက်လာရင်သူ့ကိုအစင်းစင်းမတွေ့ရတဲ့အတွက်အစ်စ်တပန်စိတ်ဆိုးအောင်ပါဦးခင်စောအောင်ကတွေးပြီးဆိုရင်နဲ့။ဒါကြောင့်အင်ရှိမှာရောက်လာတဲ့ခေါင်းရက်ဈေးသက်ထံဈေးက
ขึ้นซ้อองอ่ะท้ายมายนวนเนี่ยจินอ่ะนี่ตะตาเยชูบีอเวซาแลบีโกตัดชิ้นสอผิดๆไล่เดมะเนะทมิ้นซาจิงกုံโลมอนล้วยตัวไปแม้แลหมองทุ่มเนี่ยอเปียไม่หยอกหลาวขึ้นซ้อองอ่ะวิเลสีจาลายเนี่ยอยู่ตบไปหมองทุ่มเนี่ยอเวซาริโอซิซิจิเลยอเวซาริปี่สงชินเราตรีมาสิกะตะตาตัวเลยตุ๊ปิสีริอาลุงชินเราเวอปี้ถั่วตัวเราไม่เข้าป่าว ဆေးဆိုးပြင်ပြန်လာပါလိမ့်မယ်လက်ထဲရှိပြီးသားဖြစ်စီရာတခုလက်ပါကုန်လို့စိတ်မကောင်းဖြစ်နေခဲ့အမွေတွေလက်လွတ်လိုက်ရတယ်ဆိုတော့ရှင်နေရေးထိုင်ရေးတွေကိုတွေးပြီးသူစိတ်မကြည်လင်ဖြစ်သွားဟန်တူပါတယ်ခေစောအောင်ကချစ်တော်ခင်မုံကိုခွင်လို့သီးပဲအကောင်းဘက်ကနေတွေးတယ်ဆေးအားငယ်စွာမျောလင့်နေတဲ့ခေစောအောင်ကညနေလေးနာရီထိုးပြီးချိန်မှာတော့အိမ်ပေါ်တက်လာတဲ့မောင်ထုံးမျိုးမြင်လိုက်ရတော့ရ
ပြောင်းလိုက်တာခန်းစားမရှာရဲမောင်ရဲမင်းညာမျောလိုက်တာထမင်းအောင်မောင်ပြန်လာမှဒူဒူစားမယ်လို့အစခံစောင့်နေတယ်မောင်ရဲဘာကြောင့်ပြန်လာတာလဲအိမ်ပေါ်ရောက်လာတဲ့မောင်ထွန်းမြင့်ကိုခင်စောအောင်ကစီးကြိုကပျော်ပြောင်းချူတာလေလေတန်းနဲ့တနာစပွဲပြောဆိုမိမြန်နဲ့တို့တော်လဲမောင်ထွန်းမြင့်ရဲ့မျက်နာကတော့ခင်မင်းမသိဆုံးမိကမျက်နှာထားမျိုးမဟုတ်တော့ဘူးအရေးကချွတ်ခွာလိုက်တယ်လို့မျိုးညာစွာပြောင်းလ
ကျောင်းကွယ်ပြောင်းနေလေတဲ့မျက်နှာထားတီတီပင်ဖြစ်တယ်မောင်ထွန်းမြင့်ကစကားထုတ်မှပြန်မပြောပဲအိတ်ခန်းထဲဟိုသာတောင်းဝင်သွားတယ်ခင်စောအောင်ကယွယွရမေးတယ်မောင်ထွန်းမြင့်ကစကားထုတ်မှပြန်မပြောပဲအိတ်ခန်းထဲဝင်လိုက်သွားတယ်ခင်စောအောင်စိတ်ထင်းကမောင်ထွန်းမြင့်ကစိတ်ကောက်ပြီးအိတ်ရပေါ်လှဲလျောင်းနေလေပဲလို့ထင်တယ် အခန်းထဲရောက်တဲ့အခါခင်ဆောင်းကိုထင်ခဲ့တာလွှဲနေကြောင်းတွေ့ရတယ်။မောင်ထွန်းမြင့်ကသူ့အဝတ်စားအချို့ကိုလက်ဆွဲအိတ်တစ်ခုထဲကိုထည့်နေတာတွေ့ရတယ်။အဲဒီအချိန်မှာခင်ဆောင်းကိုရင်ထဲမှာထိတ်သွားတယ်။မောင်ဖေးသွားမလို့လဲရင်ခီးထွက်စရာရှိတယ်။ဘယ်ကိုသွားမှလဲမောင်ရဲ့ခင်တည်းကြီးထဲမှာတယောက်တည်းနေခဲ့ရမှာလားမောင်။ခမရတယောက်တည်းမနေရလို့ဘယ်သူနဲ့များနေရချင်သေးလဲ။ မောင်ထွန်းမြင့်ကအရှုံးလိုလိုတီးလိုလိုပြောတယ်မဟုတ်ဘူးလေခင်တယောက်တည်းအကြောင်းကိစ္စရှိရင်ဘသူအားကိုရမှာလဲမောင်ရဲ့နောက်ပြီးဒီအင်ကြီးမှာခင်တယောက်တည်းနေရတာသိစိတ်ငယ်ပါတယ်မောင်ညာခင်တယောက်တည်းဘလောက်တုံလို့ခြောက်ချရတယ်ဆိုတာမောင်မျက်စိချင်းနဲ့မောင်ထွန်းမြင့်ကဘာမှပြန်မပြောပဲသူ့အဝတ်စားတွေကိုသာလက်ဆက်တအောင်ထည့်နေတယ်ပြီးစီးတဲ့အခါလက်ဆွဲအိတ်ကိုကင်ပြီးမတ်တရက်လိုက်တယ် တားရွေးရမည်မဟုတ်တော့တော့မောင်ထွန်းမြင့်ရဲ့အမူအရာကြောင့်ခင်ဆောင်းကမတားတော့ပဲဝမ်းနဲ့တဲ့စိတ်နဲ့မေးမြန်းတယ်ဘယ်ကိုသွားမှလဲမောင်ဘယ်နေ့ကြာမှလဲမရောက်ဘူးတဲ့နေရာကိုရှောက်လဲမလို့ပါရက်ကိုမှတ်လို့မရဘူးပြန်တော့လာခဲ့မယ်စိတ်ချနေမောင်ထွန်းမြင့်ပြန်လာခဲ့မယ်စိတ်ချနေဆိုတဲ့စကားကြောင့်ခင်ဆောင်းကိုစိတ်ကတက်တာရရသွားတယ်မောင်ခီးသွားနေခိုင်းခင်စားဖို့တောက်ဖို့ငွေကလေးတော့
तोगा नीला गानी कितना टेस्ट होता है माउंटो में आ निंगे दाने बियों केसो ओंग लेटे वे कहाँ से टेबल के भी ले मचिरो वे इंपोर्टेंट आ रहे केसो ओंग आ चले एम ने नाम चिम दाने मलोए दाम यू पी दारे वे कहाँ से उसको गए जो कहाँ ट्वेक आ दारे माउंटो में ओ न्यासी रिसो लंची नी
ဘယ်နေရာသွားပြီဘယ်နေရာကြောက်အောင်မယ်မသိဘူးဒီငွေကလေး50နဲ့ငါနဲ့ဒီအင်ကြီးမှာခင်စောအောင်ကစိတ်ငြိမ်ချောက်တူတဲ့အင်ကြီးရဲ့ရှာတို့ပြင်ရိုက်ထားတဲ့မျက်နှာချက်စီကိုမော့ကြည့်ရင်မျက်လုံးထဲမှာမျက်ရည်တွေအိုင်လာတယ်။မောင်ငါ့ကိုဘာဖြစ်လို့အခုလိုချက်ချင်းချင်းစိတ်ပြောင်းသွားရလဲ။ငါမှာဘာဖြစ်မှလည်းမရှိပါဘူး။အခုထွက်သွားတာရှေ့နေထိုင်စားတောက်ဖို့အတွက် ငွေကြီးရှာဖွေထွက်သွားရလားပြန်လာခဲ့မယ်စိတ်ချနေလို့ပြောသွားပုံထားရင်ငါ့ကိုသူမစွန့်ပြစ်ပါဘူးအေးလေသူကိစ္စရှိလို့သွားတာဖြစ်မှာပါစိတ်သက်သာရဘက်ကတွေးပြီးကြားလူလူမျက်ရည်ကိုထိတ်လိုက်ရတယ်ခင်စောအောင်ကပထမဆုံးတယောက်တည်းနေရတဲ့ညကထူးဆန်းလာတဲ့အိမ်မကြီးကိုမှတ်လိုက်ပြီးသည်နောက်ဒီအိမ်ကြီးပေါ်မှာနေရတာစိတ်ထရမတန်မရှင်းဖြစ်လာတယ်ရှေးစစန်းဆောက်ထားတဲ့အိမ်ကြီးဟာ ခန့်ညားတယ်ကျေဝန်းတယ်ခိုင်ခက်လုံးကြုံတယ်တိုက်ခန့်အင်ကြီးဖြစ်တော့အောက်ထက်တစ်ထပ်လုံးမှာအင်ရှိကန်းတစ်ခုသာအောက်ကအုတ်ခန့်ကပြင်ကထားပြီးမီးဖို့ကြောင့်ထမင်းစားကန်ရေချိုးကန်းအားလုံးကတာမန်သလင်းကင်ထားတယ်အင်ကြီးမှာခြံဝင်းမရှိပေမဲ့အင်ရှိမျက်နှာစာမြေပိုကလေးမှာတော့တက်တန်းရစ်လာပြီးဖြစ်တဲ့တရက်ပင်အိုးကြီးပင်ကရှိနေတယ်အချို့အကိုင်းနေရာခြောက်သွေ့ပြီးကြိုးကြနေတယ်ခင်စောအောင်
ဒါကြောင့်အင်ကြီးအပေါ်တဲ့အခန်းကအိယာနဲ့အဝေးစားစားတယ်လိုအပ်တဲ့ပစ္စည်းကလေးတွေကိုအောက်ကိုတဲချလာပြီးအောက်ထပ်မှာရှိတဲ့အခန်းတစ်ခန်းမှာနေရာထိုင်ခင်းပြုလုပ်စီမှန်းတယ်တိုးတော်လဲညချိန်များမှာခင်စုံကိုကောင်းစွာအိပ်ပြောင်းနေနေကြကြအိမ်ဝမှုအိမ်မလို့မိခင်နေဖြစ်သွားတာနဲ့တပြိုင်နက်စိတ်ချောက်ချားဝဲကောင်းတဲ့အိမ်မက်တွေရမလိုက်တယ်အိမ်မက်တွေကတစ်ခုနဲ့တစ်ခုမတူ ရေချိုးနေစဉ်ရေချိုးကန်ကြီးပြုတ်ကျသွားရဲဆိုတဲ့အိမ်မက်ထမင်းချက်နေစဉ်မိဖို့ဆောင်ကြီးမီးလောင်သွားရဲဆိုတဲ့အိမ်မက်အိမ်မဲကြီးပေါ်ကနေတလင်းကောက်ခွေမတက်မတာကျရဲဆိုတဲ့အိမ်မက်တို့ဟာမျက်စိမိတ်လိုက်တာနဲ့တပြိုင်နက်မကြလေတော့တယ်တကြိမ်သောအခါကမတ်တဲ့အိမ်မက်ကတော့အသင်းနှလုံးတော်လုံးဖွယ်ကောင်းတော့တယ်အိမ်မက်ထဲမှာအလောင်းကောင်ထည့်ထားတဲ့ခေါင်းတွေဟာတအိမ်လုံးပြည့်နေတယ်အ
ခင်စောင်းကငွေတန်ပေါင်းအော်ဟစ်ရုံကန်ရင်မောပန်းထိတ်လဲစွာအဲ့ရအနိုးလာခဲ့ရတယ်အဲ့ဒီအိမ်မှာမပြီးတဲ့ညအစားပြီးခင်စောင်းအောင်ညဘက်မှာလုံးဝမအိတ်တော့ဘူးနေခင်ဘက်မှာတော့အိမ်ရှိတည့်ပြင်အိုးကြီးအောင်မှာပလက်ကလထိုင်လေးကိုချပြီးကလထိုင်ပေါ်မှာမှီရင်ခဏတပြုတ်မေးရရှာတယ်ဒီနေ့လဲအဲ့ဒီလိုပဲကလထိုင်ပေါ်မှာမေးတော့မယ်လို့ပြင်စဲမှာဘေးချင်းကမာနေတဲ့တစ်ဖက်အိမ်ကအ
ကျွန်တော်ရဲ့ဘာသာရေးကိုအဖွားကြီးကနှင်ချရလေတဲ့နဲ့ဆိုရဲအတီကျွမ်းတူတူတယောက်မှမရှိတဲ့ခင်ဆောင်အောင်ကအဖွားကြီးကစတင်စကားပြောလာတဲ့အခါအလွန်ကျူးဝမ်းမြောက်သွားရှာတယ်တယောက်တီတီအီအင်ကြီးမှနေရသည်ကိုစင်ငယ်၆ချားနေတဲ့ခင်ဆောင်အောင်ဖို့ညာမှုညာတာအဖော်ရတော့မယ်လို့အားတက်သွားတယ်ရှူပါတော်ကြီးရဲ့ရှူပါ ခင်ဆောင်အောင်ကကြည်ပြူစွာနဲ့ပြပြတလေးပြောတယ်အေးကျေးဇူးပါပဲမိန်ကလေးရဲ့အဖွားကြီးကပြောပြီးတက္ကန်းချောက်တွေကိုကောက်တဲ့အခါခင်ဆောင်အောင်ကပါကူညီကောက်ပေးတယ်စုပေးတယ်အဖွားကြီးနေတဲ့အိမ်မှာပြင်နောင်ပြင်ခင်းတဏီမိုးသုံးပင်လေးကန်ခလောက်ဆွဲထားတဲ့အိမ်ဖြစ်တယ်ဆင်းရဲသူဆင်းရဲသားများနေတတ်တဲ့ရိုးရိုးတထက်အိမ်ကလေးဖြစ်တယ်ခလောက်ဆွဲထားတဲ့ဆိုတာအိမ်ရှိမှာဖနှက်ချုပ်ဖ
င်အဖွားကြီးရဲ့အင်္ဂလိပ်ဟာပြပြဝင်နေတယ်ဂျီရောဟာဟိုဘက်အင်္ဂါနော်ခင်ဆောင်ကစကားအဆရှာပြီးအတိကျွမ်းဖွယ်တယ်အေးကွယ်ဂျီရောဒီနေရာမှာဒီအင်္ဂလိပ်စောက်ပြီးနေလာတာအမေဝမ်းကကျွတ်ခရဲရဆိုပါတော့တို့အဖေမေများကလည်းဒီအင်္ဂလိပ်ပေါ်မှာပဲခေါင်းချသွားကြတယ်အဖွားကြီးကစိတ်ရှည်လက်ရှည်ပြော့ပြတယ်။အဖွားကြီးအချိန်တွေကနွမ်းပါတာကြောင့်သာဤထင်းကြောင့်တွေလာကောက်ချင်းဖြစ်ရမယ်လို့ခင်စောအောင်ကတွေးတယ်။ထင်းခိုင်းကြောင့်ကဖြည်းဖြည်းတော့ယူလာဖို့ကြီးတော့ရဲ့။ကျမပါကူတယ်ပေးပါမယ်။အမောပြေငပြောသေးကလေးစားပါအောင်ကြီးတော့အိမ်ထဲလာပါ။သူတယောက်တည်းမနေရတဲ့အိမ်ကြီးထဲမှာအခုအဖော်နဲ့အားရှိရှိထိုင်ရတော့မယ်ဖြစ်လို့ခင်စောအောင်ကများစွာဝမ်းသာနေတယ်။အဖွားကြီးကခင်စောအောင်တီခင်းကျွေးမွေးတဲ့ငပြောသေးကိုစားရင်
จีเจ้าข้านาราเนี่ยมียาสิ่งยิ่งชอบตัวเองจีโอเนี่ยลุงเล็บจีนี่เลยจีโร่รู้เอ็มอาลูเอ็มยาจีล่ะเมียบ่าวกูเอ้อพ่อจีเอ้ยลูกพี่เดียวอพี่โอมาลีเนี่ยจีโร่ว่าสูอาลูงายาบ่ตายอยู่ช่วยมาอยู่สองกงจ้าบีลูกเมเมกลีต้องอยากกูช่วยมือลากี้ยาระอะคือรอดึงลีต้องอยากกูเปลี่ยนลูกจุ้ยไปลูกตาบ่ จีโร่รู้ทั้งมิงลีตัวมันมันสานี่ยาระข้าไรเนาะอพูจีก้าฮู้ฮู้ดีดีทวบีทิ้งซาไล่เก่าเดลีอะคูดลอร์รู้ดูหน้าท่านี่ร้านเนี่ยจีโร่ว่าจะเล่นเที่ยงเก่าเมื่อทัวร์ไล่ดีที่ยังไงเจ้าดูมีมีระอเมจิก้าสก้าส่งเด็กก้าเงยบอดีอ่ะคงอ่ะอาตามยันอยู่ข้าสานี่เลยอเมจิบอกสก้าอ่ะตัวรู้มีตาจัวสิ่งยันนั้นมาเจ้าเขาส่งอ่ะจะบอกเบาเด้ ปีกันจมูกจีเนสิ่งนั้นก็พอลาบิเมและเทมาร์งวิงอาเซบิเมพีเรชินิโอเชื่อป้ามีมีจะจานนี่ยามีอุตุยก็สิ่งนั้นเอาเทนชูทาร์ลายาเร่จีโร่รู้เองอ่ะเอ็นดารีพอริมยาโร่เจ้าสยามชิวโนอาญาสยาจีเขินโซงอ่ะที่จะเนตุบัวอุตุยบีพอลายเดียขามาอพวาจีอาตรียาลาเร่เฮเน่เขินโซเอ็มยันเอาพักเนจีไลเต้เอ้เจ้าเองอ่ะรู้มีอะไร เมงคลีก็รู้ที่เอาเทนี่ละเมงคลีเข้มมั่วแต่ไม่จ้าระเช็คลีตัวใหญ่ตัวบีโน่เขาเจอจีโร่ตัวขี้เสียทั้งตัวเลยเอ๋บ้าเมงคลีที่เอาเทนี่ลูกตัวอินดารีพี่มีเดตัวตัวตัดที่กางเนตังเอามาเว่ใช่จะมาบลูตัดที่กางน่าเลยจีโร่ที่เอ็งจีมาที่เอาเทนี่เวน่าเลยเขินโซ่เอ็งยังสิเทม่า มาตามเส้นพี่นี่เลยเอ็งจีเจ้าอ่ะอาซาปอลาเลวีเขินโซ่อ่ะตีลูเรศนาพี่มีอะไรที่เอ็งจีอาพับที่ลูเลจีรอยเอริคาพ่อจีก้าตุสก้าเนี่ยมาตัวจังตรีพี่มีเห็นเนี่ยป้ามาไม่พี่บ่าวที่ลูจีเจเรเอ็งจีมาที่เอาเทนี่เรดาวพี่รับว่าสก้าอ่ะลูเอวีพี่รอยสก้ามาลูว่าเนี่ยจีรอยเอ็มมาได้ที่พี่อาเซ ที่เอ็งจีฮะตีสิวันซาสิอาล่ะสิชาวชาสิอาล่ะตะคู่หัวทุจริตเจ้าชิมาเวลุจะมาด้วยมีเร่เมื่อคืนเลยอาพามยาทุจริตจะด้วยลุเล่ทุจริตจะด้วยลุรำเข้าเบาที่เราก้ามมองขันยาเร่เอ็งจีโอจะมาเข้มงาต้องเอาเมื่อปีเมื่อสุราวฮันลูกเดือดสกาวเปียมาเปียวเวชัดเช่นยาวนะที่เอ็งจีโอตุลุลลุชิลาอ๋อเจ้าต้องดูยาชิมาเวลุจะมาด้วยมีลุว่าจีรอยเอ เขินโซ่เอ๋งอ่ะสก้าอุ้มยมลงดาบอยู่เลยเมื่อคืนคู่ครัวทุจริตไปเลยจีโร่รู้ดีทามีรับบ่ที่เอ็งจีโอเมื่อคืนรู้เวลาได้สังเกตเราเป็นเชี่ยวเมื่อเทนเน่อพวาจีอาบอยู่เลยสังเกตตัวมันก็รู้จีโร่อาลงบ่นั่นสุดที่เอชีบีเอ็งจีเว็บบีมองเนี่ยตุดูนี่ละก็เช่าเย่อเมื่อเนี่ยมันก็มุสโล่จะมาเปลี่ยนตัวยาละเช่าเย่จะมาเปลี่ยนอะไรเนี่ยนี่เว้ มองขี้ถั่วตัวละก็ยังชีวิตเลยที่นี่ที่สุดอ่ะที่ยังจะมาลุ้นเทียวได้นั่นสุดที่อ่ะป่ะอพวาจีอ่ะเขินโซ่จะกันน่าท้องบีก้าวหนีไปรอบเยอะเลยเฮาไปเลยไหมเมื่อคืนมีบ้าเอ็มเปลี่ยนตัวเรื่องเชงอ่ะเมื่อคืนเขมโมเอ็มมาไม่ไอ้ผู้นี่เลยนี่กันเนาะเปลี่ยนลาบีนี่ละด้วยไปเย่เจ้าจ้าก็ที่เอาเทปไปลุ้นเอ็มมาไม่ไอ้เป็นไหมเมื่อคืนเราที่เอาเทปคุลุนี่ละก็รอที่เกิดตัดที่เว้ย อพวาจีก้าตุพงกุยทาร์สก้าโอตุพาดาตุเปียงพอเร่นี่ว่าองค์จีรอยเอ้อคู่เดียงอาเบ้ตะคู่คู่ทูจาราตรีทามิลาลูจีรอบเยาว์เร่อะไรบาลเอจีรอเขินโซงอาสะสะสก้าอุปยังก้าวเดอ๋อเนี่ยเป็นเมงเดอเอี่ยวเย่ช่างดาลาหูหัวเนอเนี่ยแต่มิลูลูจีรอรูตรีทามิลูวะ อพวายาพี่เลยค่ะเขินโซ่งอ่ะตัวเอ็มมาดูเปลี่ยนเลยดีอ่ะก็เจอเรื่องมาสิงตัวเลยอพวายจีสก้าสานาทว่าลาบูเท่าเย่ยังจีก้าที่เล่นชาวชาวเว้ยนักเขียนชาวชิมาตีจาร์เรลูเขินโซ่งอ่ะดูเลยปุ่นปุ่นเล่นเล่นพึ่งอ่ะมีเงี้ยจังอ่ะอแม่ได้ตีนายเมลูเขินโซ่งอ่ะสมเพียดเดะถ้าเจ้าสก้าว่าทราบอยู่เลยที่ยังจีเห็นเขาเจ้าอย่างสวยฮะเป็นนี่เนี่ยมาสิ่งต่างเสียสิ่งเช่นต่างเสียมีชีวิตจะมาที่เนี่ยจีรอยเย่ จะมากรุ่นเลยเนเน่ป้าป้าเยี่ยมีลาอันพี่ป้าเลยจะมามาเลี้ยงอ้ากูพี่นี่ยาราลุยบีที่ย้อยมาสวยมีอุติจามีชีวาอู
ကြီးတော်ကိုမြင်မြင်ချင်းပဲအမေလိုအားကိုမိပါရဲဒီအင်ကြီးကြောင့်ဖြစ်လာမဲ့ဒုက္ခကိုရှောင်တင်ရှောင်ထင်းတင်ထင်းရအောင်အမှန်တိုင်းပြောပါလားကြီးတော်ရဲ့ခင်စောအောင်ကအဖွားကြီးကိုတနာစွဲတောင်းမှန်တဲ့အခါအဖွားကြီးကတနာလာဟန်တူတယ်ဤကွယ်ကြီးတော်ကပြောချင်လိုက်တာမှစိတ်မဲမသိလို့မပြောဝင်မဲနေရတာအရင်အင်ရှင်တွေဆိုရင် မနာကြီးတစ်ခွဲသားနဲ့ကြီးတော်ကစေတနာကောင်းတဲ့တတိပေးတာကိုစိတ်ဆိုးကြတယ်လေသူတို့အိမ်ကိုနမိတ်မင်္ဂလာမရှိတာပြောသည်လေစက်တည်ရေမဲ့အောင်ပြောသည်လေနဲ့ရန်ထောင်ကြတယ်အဲစိတ်မချမ်းသာမှုတွေခံစားရပြီးပိုင်ရှင်ဆက်ဆက်ပြောင်းသွားတာပဲကွယ်ဟုတ်ကဲ့ကျမစိတ်မဆိုးပါဘူးကြီးတော်ရဲ့ကျေးဇူးတော်တင်ပါဦးမယ်အေးမင်းကလေးကစိတ်မဆိုးပင်မဲ့မင်းကလေးခင်မောင်ကစိတ်ဆိုးရင်ရောသူမသိစရ
ကြီးတော့ဒီလိုဆိုရင်လဲပြီးတာပေါ့အင်းကြီးတော်ကပြောဆိုဒီအညစ်ဆောက်ဆောက်တဲ့အခြေမြစ်ကစပြောရမှာကိုစုံအောင်သာပြောပါကြီးတော်ရဲ့ဒီလိုကွယ်ဒီအင်ကြီးဆောက်ဆောက်တဲ့အချင်းကကြီးတော်အသက်15နှစ်သက်သာအပြိုရွယ်ရောက်နေပြီဆိုတော့ကောင်းကောင်းမှတ်မိခဲ့တယ်ကြီးတော်ရဲ့မိဘများလည်းရှိသေးတယ်အခုကြီးတော်တို့အိမ်မှာပဲပေါ့အဲ့ဒီအချိန်မင်းကလေးတို့အင်ကြီးနေရာမှာဆံမြေအလွတ်တိုင်းပဲရှိသေးတယ်ပိုင်ရှင်ကတော့ပလိအရာရှိတဦးပဲသူမိမဘက်ကအမွေရထားလိုက်တဲ့ဘိုးဘွားပိုင်မြေပေါ့ကွယ်အင်မတန်တန်ရှင်းစင်ကြဲတဲ့ဆံမြေပါပဲသူတို့မှာသမီးလေးတယောက်တည်းရှိတယ်ရုပ်ကတော့မချောပါဘူးအရက်မြင့်မြင့်စပင်ကတော့အရက်လွန်ပြီးပုံကျနေအောင်ကောင်းတယ်တဦးဒီတော့သမီးလေးဆိုတော့ချစ်လိုက်တာခက်ခိုက်တုံပေါ့မျက်စိအောက်ကပြောက်မခံနိုင်တော့ဘူးကြောက်မထဘူးလေစာရေးတဲ့ဖတ်တဲ့ယုံပဲရှိတယ်အဖွားကြီးစကားကိုနားထောင်နေတဲ့ခင်စောအောင်ကသူ့ဘဝဖြစ်စဉ်ကိုပြန်မြင်မိတယ်သူဒီလဲတဦးဒီတော့သမီးစာကိုရေးတဲ့ဖတ်တဲ့ယုံသာတင်လာခဲ့ရသည်မဟုတ်ပါလောအဖွားကြီးကစိတ်ဝင်စားဟန်နဲ့ညင်နေတဲ့ခင်စောအောင်ကိုကျင်နာတဲ့ဟန်နဲ့ကြည့်ပြီးစကားဆက်ပြောတယ်ပလိရာရှိကြီးကသူ့အမေအိုကြီးနဲ့အမအဖြူကြီးကိုထောက်ပံ့တယ်အမေအိုနဲ့အမအဖြူကြီးကလည်းသူ့ထောက်ပံ့တာကလွဲပြီးတခြားဝင်ဝင်မရှိတော့ဒီသားဒီမောင်ကိုပဲအားကိုးချစ်ရတာပုံမင်းကလေးရဲ့ဟုတ်တာပေါ့ကြီးတော်ပလေရာရှိကလည်းသူတော်ကောင်းကြီးကွယ်လက်စားတာတို့အရက်တောက်တာတို့အပျော်ပါလိုက်တာတို့ဆိုတာလုံးဝမရှိရှာဘူးဒီမယားနဲ့ဒီသမီးကိုချစ်လိုက်တာငုံထားမတက်ပဲအမေအိုကြီးနဲ့အမကြီးကိုလည်းသိယူသေးရှာတယ်ပလေတွေထဲမှာသူ့လူလူကတော့ရှားမှရှားပဲမင်းကလေးဟုတ်ကဲ့ကြီးတော်တာဝန်ကျေတာတွေအမှုထမ်းကောင်းတာတွေနာမည်ကလည်းရှိတော့ရာဇဝင်ဝင်တီရာထူးတက်သွားတယ်မိဘနဲ့အမကိုရိုးရိုးတည်တည်ထောက်ပံ့ကျူးမွေးတဲ့စည်နာကျိုးပေါ်မင်းကလေးရဲ့အဖွားကြီးကစကားဖြတ်လိုက်တိုင်းဟုတ်ကဲ့ကြီးတော်လို့ခင်စောအောင်ကလိုက်နေရတယ်။ရာစပွန်ဝန်အဆင့်ထိရာထူးတိုးနေချိန်မှာသူတို့အသက်ရွယ်တွေကလည်းနည်းနည်းထောက်လာတော့ပင်စင်ယူအလုတ်ထွက်ရင်အေးအေးလူလူနေဖို့ဆိုပြီးဒီမြေပေါ်မှာဒီအင်ကြီးဆောက်ကြတာပေါ့လေ ခင်စောအောင်အလုံးမသိလို့တဲ့အခန်းကိုအစာပြိုးပြီဖြစ်လို့ခင်စောအောင်ကနားဆွင့်ပြီးအာယုံဆိုင်လိုက်တယ်။ရာဇဝင်ဝင်ကလည်းအလုတ်တစ်ဖက်နဲ့ဆိုတော့အိမ်ကိုကိုယ်တိုင်ကိုကြကြည့်ချက်ကြည့်ရှုခြင်းမလုပ်နိုင်ဘူးပေါ့မင်းကလေးရဲ့။သူ့မိန်းမနဲ့သူ့သမီးကိုအိမ်ဆောက်ဖို့ရာပို့ထားအောင်လဲမိမသားတွေကြည့်ဆိုတော့နားလေကျွမ်းကျင်မှမဟုတ်ဘူး။ဒီတော့ရာဇဝင်ဝင်ကသူ့နဲ့ကြောင်းနေဘက်တငယ်ချင်းတယောက်ကိုဒီကိစ္စကိုအပ်တယ်။တငယ်ချင်းကလည်းအိမ်တွေချောင်းတွေကိုကန်ထရက်ယူစောင့်နေတဲ့အလုပ်လုပ်တဲ့သူဆိုတော့သူယုံကြည်စွာမျက်နှာလွှဲပြီးဒီအိမ်ကြီးကိုစောက်တယ်။သူတို့မိသားစု၃ယောက်လုံးကတော့တငယ်ချင်းကိုယုံတာကိုလုံးလုံးပြန်မကြည့်ကြဘူး။အဲတငယ်ချင်းကန်ထရက်ကဘာလုပ်တယ်မှတ်လဲ။ဘာလုပ်လဲကြီးတော်ရဲ့ပြောစမ်းပါဦး။ဒီအိမ်ကြီးကိုစောက်ပုံစောင့်နေကတော့တကယ်ကြောက်စရာကောင်းတာပါပဲလေ။ရာဇဝတ်ဝင်ကတော့ကြတဲ့နဲ့ငွေကြီးကိုပေးတာပါပဲ။ဒါပေမဲ့အိမ်ဆောက်ပေးသူတငယ်ချင်းကတစ္ဆာမဲ့တယ်ဆိုရမှာပေါ့။တစ်သားတို့အိမ်မိုးသူပြားတို့အုတ်ကောင်းအုတ်ကျိုးတို့ဆိုတာအစ်စ်ဝဲတာကနည်းနည်းမင်းကလေးရဲ့။ဘဲကအဟောင်းတွေရှာဖွေလာမှမသိ။အဟောင်းတွေနဲ့ဆောက်ပေးပြီးသူကပတ်စံယူတော့အစ်စ်စည်းယူတာဖြစ်မှာပေါ့ကွယ်။
အမြတ်များများကြံအောင်ပေါ့ဒီလိုလုပ်နေတာအင်ရှင်ရာဇဝင်ဝင်ကမသိဘူးလားတခါတခေါက်မှလာမကြည့်ဘူးလားအိုးဘယ်သိနိုင်မလဲမင်းကလေးသူတို့ကဒီမြို့မှာရှိတာမဟုတ်ဘူးလေဟိုးဝေမန်းကလေးဆိုလားအဲ့ဒီမြို့မှာမှုထမ်းနေရတာကိုဟုတ်တာပေါ့လေဒီလိုဆိုတော့လေဘယ်လာကြည့်နိုင်မလဲကဲဆက်ပြောပါအောင်ကြီးတော့ရဲ့အိမ်ဆောက်ပေးတဲ့တငယ်ချင်းကလူလေလူနဲ့ဖဲတစ်သားအဟောင်းတွေတကားအဟောင်းတွေယူလာချက်ချင်းသူ့လက်သမားတွေကိုရေပေါ်ထိုးခိုင်းကော်ဘတ်စားခိုင်းအဲ့ဒီလိုလှုပ်လိုက်တော့သူများမျက်စီအမြင်မှာအသက်တွေလိုထင်ရတာပေါ့သူပြားတွေဆိုချက်ချင်းသင်းမောစေးတုတ်ပြစ်တာကြီးတော်တို့ကအိမ်ချင်းကန်နေတော့ဓာရီအသေးချာမြင်ရတာကိုမင်းကလေးရဲ့ဘဲကဟောင်းတွေများရလာပါလိကြီးတော်ရဲ့အေးကြီးတော်တို့အဆအဆုံးထင်တာကအိမ်ဟောင်းတစ်ခုခုဝယ်ပြီးဖြစ်လာတယ်ထင်တာပေါ့ကွယ်နောက်တော့မှအိမ်ဟောင်းမဟုတ်ပဲတကယ်ကြောက်စရာကောင်းတဲ့ပစ္စည်းမှန်သိရတော့တယ်ဟုတ်လားဘလို့ပစ္စည်းတွေပါလဲကြီးတော်တို့ပထမဆုံးသဲလွန်စားရတာကရေချိုးခန်းလုံနေတာကိုကြည့်မိလို့ပဲရေချိုးခန်းကအောက်ထက်ကြီးတော်တို့အိမ်ဘက်ကထားပြီးစောင့်နေတာကိုအဲ့ဒီတော့ကြီးတော်တို့သားမိသားဖတွေလည်းနီးနီးကပ်ကပ်မျက်စိရှိမှဆိုတော့အမှတ်မထင်ကြည့်မိရကရေချိုးခန်းအခင်းမှာစီနေတဲ့အုတ်ချက်ကြီးတွေကိုရွှေရောင်တွေထွက်နေတဲ့ထင်မှရဲ့လို့ထင်ပြီးတိတ်တိတ်ချာချာကြည့်လိုက်တော့မှမိန်းကလေးရေတကယ်ရွှေချထားတဲ့အုတ်ချက်ကြီးတွေဖြစ်နေတာကိုကွယ်အဖွားကြီးစကားနားထောင်နေတဲ့ခင်စောအောင်ကသူ့အိမ်မက်ကိုပြန်တရပြီးစက်သိန်းထသွားတယ်ရေချိုးနေရင်ရေချိုးခန်းကြီးပြိုကျသွားတယ်ဆိုတော့အိမ်မက်ထဲမှာတွေ့ကြရတယ်ဖះစီရီကြီးနဲ့ကြောက်မက်ဖွယ်ကောင်းတဲ့ကျင်းစိုတန်းကြီးဖះငါအိမ်မက်ထဲတွေ့ကြရတယ်ဖះစီရီကပစ္စည်းတွေများလားဒီတိုင်းမှန်ရင်တော့ဒီအိမ်ကြီးပေါ်ငါတို့ဘယ်လိုလုပ်နေနိုင်မလဲကျင်းစာထိပ်ပြီးဘေးဒုက္ခဆိုးတွေရောက်လာတော့မယ်ထင်တယ်ခင်စောအောင်ကစိတ်မချမ်းသာစွာတွေးမိတယ်မင်းကလေးတိတ်ကြောက်နေပြီထင်တယ်မျက်နာကိုပြက်လို့ကြီးတော်ပြောမိတာမှားပြီထင်တယ်ကွယ်စိတ်ဆင်းရဲမှုအရှင်ကမျက်နာမှာထင်ဟက်လာတဲ့ခင်စောအောင်ကိုအဖွားကြီးကသတိပြုကြည့်မိလို့နောင်တရတဲ့နဲ့ပြောတယ်ခင်စောအောင်ကသူ့စိတ်ကိုပြန်လဲအားတင်လိုက်တယ်နောင်ခါမှအဆင်ပြေသလိုမိစဉ်ကြည့်ကားရတော့မယ်တည်တင်တိတ်ထိုက်တဲ့အကြောင်းတွေကိုအစအဆုံးသိရတော့လို့မယ်လို့ယူဆတယ်ဒါကြောင့်ကျမစိတ်ခိုင်ပါတယ်ကြီးတော်အခုလိုပြောပြတာကျေးဇူးလဲတင်ပါတယ်ဆုံဆုံလင်းလင်းသာပြောပါကြီးတော်ရဲ့ကြီးတော်ကိုအားနာလို့လားတကယ်ပြောနေတာလားတကယ်ပါကြီးတော်အေးဒါဖြစ်လဲပြောရတာပေါ့အဖွားကြီးကစဉ်းစားဟန်နဲ့အနှဲငယ်တွေးနေပြီးမှဆက်ပြောတယ်အုတ်ချက်ကြီးတွေကဒူသေးသေးနဲ့အပြားကြီးကြီးတွေအုတ်ချက်တွေပေါ်မှာဖျားဆင်းနေတော့ပုံတွေဇီးရီတော့ပုံတွေအမမေစသိန်းထားဖို့ကောင်းလိုက်တာကွယ်ရေချိုးခန်းအပြည့်စီခင်းပြီးအပေါ်ကအင်္ဂရီဖော်အချောကင်လိုက်တာပေါ့မင်းကလေးအလုသမားတွေကလည်းမကြောက်မရွံ့လုပ်တာပဲလားအေးဟဲ့အဲ့ဒီလူသုံးတဲ့ပယံတွေလက်သမားတွေကဗမာမဟုတ်ဘူးမင်းကလေးရေပယံကကလားတွေလက်သမားတွေကတရုတ်တွေလူမျိုးချဆိုတော့လဲဘာရဲ့ညာရဲ့ဘယ်တွေးမလဲကွယ်သူတို့အလုပ်ရှင် contract ကပတ်စံပေးခိုင်းရင်လုံမှာပေါ့။အော်အတော်အကြံကြီးတယ်လူပဲ။ဗမာတွေသာဆိုရင်ဒီလိုခိုင်းလို့ရကြမှာရမှာနော်။နောက်ပြီးခိုင်းလို့ရတယ်ထားအောင်။နှုတ်လို့မှမဟုတ်ဘူးကြီးတော်ရဲ့။ဒါကြောင့်စကားအဆနာမထွက်အောင်ဗမာပြည်နဲ့လက်သမားကိုမသုံးဘဲထားတာထင်ပါရဲ့နော်ကြီးတော်။ခင်စောအောင်ကသူ့ထင်မြင်ချက်ကိုပြောတဲ့အခါအဖွားကြီးကခေါင်းညိတ်ထောက်ခံတယ်။ဟုတ်တယ်မင်းကလေးနောက်ပြီးဒီအလုသမားတွေကလည်းဒီလိုအလုမျိုးမကြခဏအတွေ့အကြုံရှိပြီးဟန်တူပါတယ်အုတ်ချက်တွေကိုထူးဆန်းအံ့ဩခြင်းကြည့်ရှုခြင်းမရှိကြဘူးကွယ်သူတို့အလုကသာသူတို့ပြီးစီအောင်လှုပ်သွားကြတာပဲတော်တော်ရုပ်တယ်လူနော်ဒီအုတ်ချက်ကြီးတွေသူ့ဘယ်ကရှာဖွေလာပါလဲကန်ထရိုက်လုပ်နေတော့သူတို့အမျက်များများကြံအောင်စီချိုချိုအချောင်ရသည်များပစ္စည်းသုံးပါပေါ်မင်းကလေးရဲ့သူတို့အဆက်အသွယ်နဲ့သူတို့ရှိကြမှာပေါ့
เอ้ออึดจัดတွေသာမတုံးထိုက်တဲ့ပစ္စည်းမဟုတ်ဘူးအိမ်နာထဲမှာထည့်ဆောက်ထားတဲ့ပစ္စည်းအချို့ဆိုဖုန်ကြီးကြောင့်ဆေးရက်တင်းစာတင်းကြောင့်အဲ့ဓာတွေကချုပ်ဖြက်ခိုးယူလာတဲ့လူတွေစီကဈေးချို့ချို့နဲ့ဝယ်ထည့်ထားတဲ့ပစ္စည်းတွေပါတော်တော်များများပါတယ်ဆိုပါလားကြီးတော်ဘယ်လိုသိလဲတို့သားမိကလည်းမျက်စိရှည်မြင်နေရတော့ဥရလာတာနဲ့အိမ်ဆောက်တဲ့လုံသမားတွေတွေက မြန်မန်တက်မိတဲ့တယောက်နှစ်ယောက်လောက်ကိုအတိဖွဲ့ကျွေးမွေးပြီးမိကြည့်တာနဲ့သိရတာအိမ်ဆောက်တဲ့လူကဒီလိုနည်းနဲ့အမျက်စားနေကြတင်နေခင်ဆောင်ကထင်ကြပေးတယ်မဟုတ်ဘူးတဲ့မိန်ကလေးအရင်ကဒီလိုမလုပ်ဘူးတဲ့အခုအိမ်ကြီးဆောက်တဲ့အချိန်မှာကျွေးတော်တော်ပူနေတာနဲ့အမျက်များများကြအောင်လုပ်တယ်လို့ပြောတယ်စက်ပြောပါအောင်ကြည့်တော့ရဲ့ဒါနဲ့အိမ်ကြီးကပြီးရောဆိုပါတော့ ခင်စောအောင်ကတိလို့စောနဲ့တိုက်တွန်းပြန်တယ်။အင်ကြီးကပြီးသွားတာပေါ့လေ။အခုမင်းကလေးမြင်တဲ့အတိုင်းပဲဘလောက်ခန့်ညာလှပါတယ်လဲ။ဒါပေမဲ့နေသမျှလူတွေကိုတော့လှလှပပကြီးအကျိုးပေးတော့တာပဲဟေ။လုံရင်ကိုရောက်ပြီးဖြစ်လို့ခင်စောအောင်ကအသက်ကိုပင်အောင်ထားလိုက်မိတယ်။အဖွားကြီးပြောပြတဲ့စကားတွေကိုခင်စောအောင်ကတလုံးစီတလုံးစီအသေးချာမှတ်နေတယ်။ လာပါခန်းကြတဲ့အိမ်ကြီးပေါ်ကိုပင်စင်ယူလိုက်ပြီးဖြစ်တဲ့ရာဇဝင်ဝင်တို့ပိသားစုကကြည်နူးနှစ်သိမ့်စွာတက်ရောက်နေထိုင်လာတယ်။အိမ်ကြီးပေါ်ရောက်လို့ချောက်လာမြကြတဲ့တနေ့မှာတော့ရာဇဝင်ဝင်ကတော်တို့သားမီထိတ်လန့်ကြေကွဲစွာအော်ဟစ်ငိုရိုတန်ကအိမ်နီးနာချင်းအပေါင်းအားအံ့အားတင့်သွားစေတယ်။အိမ်နီးနာချင်းဝတ်တရားအတိုင်းအကူအညီပေးရန်အပြေးလွှားရောက်လာကြတယ်။ရောက်ရှိလာသူတွေကမြင်လိုက်ရတ
ဖော်ရစာနေတဲ့ရာဇဝင်ဝင်ကြီးကထမင်းစားခန်းအတွင်းထမင်းစားစပွဲကလထိုင်မှာမမတ်ကြီးထိုင်ပြီးခေါင်းကအထက်ကိုလှမ်းပြီးညနာကညနေ့ကျက်စီကိုမော့နေတယ်အယောင်အစင်ကင်းမဲ့မိမိနေပြီဖြစ်တယ်မျက်လုံးနှလုံးကပြူးချောင်ချောင်နဲ့ပွင့်လျက်ရှိတယ်လက်နှစ်ဖက်ကစပွဲပေါ်တင်ထားတယ်စပွဲပေါ်မှာတော့တောက်လက်စာတစ်ပိုင်းစာကော်ဖီပကံနဲ့ငပြိုးလေးကျော်ပကံကရှိနေတယ်ရာဇဝင်ဝင်ကသေးနေလေပြီ
ตะนาซวยเปียวปะดาก็တော့ยาซวยဝင်ကြီးကကောင်းစွာနေကောင်းပြီးစမ်းမာလေးရရှိတယ်ထမင်းစားစွဲမှာထိုင်မိတဲ့အချိန်ထိအကောင်းပကတိပင်ရှိနေတယ်တိုးတော်လဲညနာကတော့ခါတိုင်းလိုကြီးကြီးလင်းလင်းမရှိပဲညိုးနေတယ်ညကသူကကြောက်မက်ဆိုးဝါးဝယ်ကောင်းတဲ့အိမ်မက်ကိုမက်ကြောင်းဇနီးနဲ့သမီးကိုပြောပြသေးတယ်အဲ့ဒီနောက်ကော်ဖီတစ်ချက်နှစ်ချက်လောက်တောက်ပြီးကော်ဖီပကံကိုပြန်ချထားတယ် စနီနဲ့တမီးကပူပန်စိုးရင်စွာနဲ့ပြေးလာပြီးအနားရောက်တဲ့အခါရာဇွေးဝင်ကြီးအသက်မရှိတော့တွေ့ရတယ်။မြမအယူဆနဲ့လေသင်းတုံးဖြတ်တယ်လို့ဆိုတယ်။ဆရာဝန်ယူဆကတော့နှလုံးရောဂါလို့ဆုံးဖြတ်တယ်။သို့တော့ဒီအင်ကြီးဆောက်စင်ကသုံးဆွဲတဲ့ဝိတ္ထုပစ္စည်းတွေကိုတွေ့မြင်သတိထားမိတဲ့သူကတော့အင်ကြီးကခိုက်တယ်လို့တီးလို့ပြောကြရတယ်။ဘယ်လိုအကြောင်းကြောင့်ဖြစ်စေရာဇွေးဝင်ကြီးကတော့သေလေပြီ
ီကွယ်လွန်တာနက်နက်9နာရီဖြစ်တော့7နာရီခွဲလောက်မှာတန်ကျိုးရရတယ်မိခင်နဲ့အမကြီးထံကိုတန်ကျိုးကမိုးလဲ2နာရီလောက်မှာရောက်မယ်မိခင်နဲ့အမကြီးကအဲ့နေဖို့ရထားမရှိတော့နောက်နေ့မှသာရောက်လာနိုင်မယ်တို့တော့ရာစုဝင်ကြီးတည်ဆုံတဲ့နေ့ညနေ3နာရီလောက်မှာမိခင်နဲ့အမကြီးကအငှားကားတစ်စီးနဲ့ဘသူမှမထင်မှတ်ပဲရုတ်တရက်ဆိုသလိုရောက်လာတယ်ငါထင်တဲ့အတိုင်းမှလားမောင်လေးရဲ့ဆိုပြီးအမကြီးကအော်ဟစ်ကိုကျွန်းနေရှာတယ်မိခင်ကြီးကတော့တတိလစ်သွားရှာတယ်ရုတ်တရက်မမျော်လင့်တဲ့အချိန်မှာဆက်ရောက်လာခြင်းနဲ့ပြောဆိုငိုကြည့်တဲ့စကားတွေကိုအပူတဲသားမိရမေးတဲ့အခါအမကြီးကမျက်ရည်ပြင်းပြင်းကြာရင်ပြောပြတယ်အဲ့ဒီမနက်ကသူဟာမိဖို့ဆောင်မှာထမင်းချက်နေကြောင်းပကံဆေးပြီးသားရေတွေကိုမိဖို့တကားနဲ့အပြင်ကိုပတ်သွင်းလိုက်တဲ့အခါသူ့နားထဲမှာရေတွေစုပ်ကုန်ပြီးမမကြီးရဲ့ဆိုပြီးမောင်လေးရဲ့တန်ကိုကြားလိုက်ရကြောင်းမောင်လေးတစုံတစ်ခုဖြစ်ပြီဆိုတဲ့ထင်မြင်ချက်နဲ့တားမိနေရောက်ကာငါစီပြီးလိုက်လာကြောင်းပြောတဲ့အခါကြားရသူတို့ဟာအမေနဲ့အမတို့ကိုထောက်ပံ့ကျူးမွေးနေကြတဲ့တွားလေသူအပေါ်ကိုဂယုဏပွားကြရလေတော့တယ်အဖွားကြီးကမောသွားဟန်နဲ့စကားဖြတ်ပြီးနားနေတယ်ခင်ဆောင်းကလိုက်သိစွာနဲ့ငပြောသည့်လုံးကိုခွန်သွားပြီးအဖွားကြီးကိုယူသေးစွာပေးလိုက်တယ်အဖွားကြီးကငပြောသည့်စားပြီးလို့အမောပြေတဲ့အခါမှာခင်ဆောင်းကမေးတယ်ဒီအိမ်ကြီးဆောက်ပေးတဲ့ contract ကတော့သူငယ်ချင်းသူတတ်တယ်လို့ဖြစ်သွားတာပေါ့စင်မကောင်းစရာပဲနော်ကြီးတော့
तू से का सेम का ဖြစ် ဖို့ अच्छे နေမှာမရှိတော့ဘူးကွယ်ဘလို့ကြောင့်လဲကြီးတော့သူစေတနာသူအကျိုးပေးပေါ့ကွယ်သူအိမ်မီးလောင်ပြီးမရရောတာရောမီးတဲ့ပါသွားတော့ပစ္စည်းရောလူရောစုံနာနဲ့စိတ်ထိခိုက်သွားတာကိုယူလိုက်တာတတ်တတ်ကိုလဲရောဖြစ်မှဖြစ်ရလေခင်ဆောင်ကရေးရွတ်လိုက်တယ်နှစ်ယောက်လုံးအတန်ငယ်နှုတ်ဆက်နေပြီးမှခင်ဆောင်ကစကားပြန်စတယ်အိမ်ပါရှင်သားမေဘာဖြစ်သွားလဲကြီးတော့ဦးစီဦးခိုင်ယောက်ျားကလည်းမရှိတမီးကလည်းပညာမဲ့တော့တော်တော်လေးစိတ်ရဲသွားရှာတယ်မကြပါဘူးမင်းကတော့ဆုံးသွားတော့တမီးကသားသုံးယောက်အဖေမုတ်ဆိုးဖို့ပညာမဲ့အလုံးလက်မဲ့တယောက်နဲ့အကြောင်းပါပြီးဒီအိမ်ကြီးကိုငှားစားတယ်ငှားနေတဲ့လူတွေကလည်းတအိမ်လုံးတယောက်တည်းမကျမ်းမမာကြီးဖြစ်နေတော့ပြောင်းသွားကြရောနောက်ဈေးတော်တော်နဲ့ဝယ်တဲ့လူလဲရောက်လိုက်တဲ့ဒုက္ခမပြောပါနဲ့တော့မင်းကလေးရဲ့စီးပွားပြက်သူများအဆွဆွဲခံရလို့အဆက်ခွဲအမှုဖြစ်ထောင်ကျလူသေးအိုးစုံတာပေါ့သူတို့လက်ထဲကမှကလားတယောက်ကဝယ်တယ်အဲ့ဒီကလားလက်ထဲရောက်မှကြီးတော်တို့ညာတိုင်းအိပ်ပြက်ကြတာပဲအိုးဘာဖြစ်လို့လဲကြီးတော်ဟမ်ညစဉ်လိုလိုပဲကလားမိသားစုတွေတယောက်မဟုတ်တယောက်လန့်ပြီးအော်ကြဟစ်ကြနဲ့သူတို့ကြကြမနေဘူးဒီအိမ်ကြီးဝယ်ပြီးတလားလောက်ဖဲနေတယ်အိမ်ကြီးတကားပိတ်ပစ်ထားခဲ့ပြီးတခြားပြောင်းသွားကြတာအခုမင်းကလေးတို့ရောက်လာတာပေါ့အဲ့ဒါဒီအိမ်ကြီးရဲ့ယာဇဝင်เจ้าပဲကောင်းကျိုးတော့မပေးဘူးတတိသာထားပြီးနေတော့မင်းကလေးရေအဖွားကြီးကသူ့စကားကိုညီကုန်းချုပ်အပီးတက်လိုက်တယ်အဖွားကြီးစကားဆုံးတဲ့အခါခင်စိုးအောင်ကငေးနေတယ်ချီတော်စကားတွေကြောင့်မင်းကလေးစိတ်ဆင်းရဲသွားပြီထင်တယ်ခင်ဆောင်အောင်ကခေါင်းညင်ယုံသားညှင့်ပြနိုင်ရှာတော့တယ်ပြစ်ပြစ်ခါခါထားခဲ့ပြီးထွက်သွားတဲ့ခင်မွန်းတဲ့အတွက်စိတ်ဆင်းရဲခြင်းနောက်ကျောင်းရာဇဝင်အားလုံးကိုတိလိုက်ရပြီဖြစ်လို့ဘလို့နီးနေမှာပိုက်ဆိုင်နေထိုင်ရန်မသင့်လျော်တဲ့ဒီအိမ်ကြီးမှာအားကိုးမဲ့တယောက်တည်းနေရမှာကိုစိတ်ဆင်းရဲခြင်းဖြင့်ခင်ဆောင်အောင်ကစကားမပြောနိုင်ပဲငင်းငိုင်နေရှာတယ်အဖွားကြီးပြန်သွားတော့တယောက်တည်းဘလို့နေရမယ်မသိဘူးအကြောင်းဆုံးမသိရမီကစိတ်မတန့်ပင်ပဲကြိတ်မိတ်ပြီးနေခဲ့တယ်အခုအကြောင်းဆုံးသိလိုက်ရတဲ့အခါဒီအိမ်ကြီးရဲ့အရေးကိုပဲနေလို့စိတ်မရှိတော့ဘူးဒီအိမ်ကြီးမှာတယောက်တည်းပထမဆုံးအိပ်ရတဲ့ညကထူးထူးခြားခြားအိမ်မက်ထဲမှာတွေ့ရတဲ့ဇီရော်ကြီးကအုတ်ချက်တွေကဒီအိမ်ကြီးရဲ့ဟာရေချိုးခန်းမှာစီကင်းထားခြင်းဖြစ်မယ်လို့ခင်စောအောင်ကတထစ်ချယုံမှတ်တယ်အချားသောအစိပ်ပိုင်းတို့ဟာမတုံးတင်မတုံးထိုက်တဲ့ပစ္စည်းတွေသာဖြစ်လို့ဘေးဆိုးဘေးလံအပေါင်းတင်နေတဲ့အီအိမ်ကြီးကိုခင်ဆောင်ကစုံမက်တွေ့တာတဲ့စိတ်လုံးဝမရှိတော့ပဲလက်လွတ်ချင်တယ်။ကင်းကင်းရှင်းရှင်းနေချင်တယ်။သို့သောတရွာမကတကဘာလုံးထင်ကကျေးဇူးရှင်မိဘကိုစင်စင်ကာကာပြစ်ပယ်ခဲ့ပြီးအားကိုးပြုလိုက်လာခဲ့တဲ့လေယောက်ျားကညီသည့်နေရာကိုထွက်သွားမှမသိ။ညီမလောက်ကြာမှပြန်လာမှမသိတဲ့ခင်ဆောင်အဖို့ကြောက်မက်ဖွယ်ကောင်းတဲ့အီအိမ်ကြီးရဲ့ရေကလွဲပြီးညီသည့်ရေကိုခလုံးရမြည်နေခင်စောအောင်ကိုအကဲခတ်ကြည့်နေတဲ့အဖွားကြီးကကြည့်နေရင်းမှာပဲမိခင်လိုက်လို့ပန်းလို့ညှိုးသွားတဲ့ခင်စောအောင်ရဲ့မျက်နှာကိုမြင်ရတဲ့အခါမိန်းကလေးတယောက်တည်းမအိပ်ဝင်ရင်ကြီးတော်တို့အိမ်မှာလာအိပ်ပါလားကြီးတော်မြင်းမကလေးနဲ့ဆိုမိမဖို့ရတာပေါ့အဲ့ဒီလိုကျဉ်းသာစွာပြောတယ်သို့တော့ခင်စောအောင်ကလွယ်လွယ်နဲ့ခေါင်းမညိတ်နိုင်ပဲစဉ်းစားရသေးတယ်အဖွားကြီးရဲ့မြေလူပြိုကလေးရဲ့ရွယ်ကခင်စောအောင်နဲ့မတင်းမင်းရှိတယ်။တော့အဲ့လိုတင့်တော်မလား။မောင်ပြန်လာရင်အထွေထူးထင်ကမောင်စိမ်မကောင်းဖြစ်ရမှာကိုချစ်လင်ကိုချစ်တဲ့စိတ်နဲ့တွေးတယ်။ဒါကြောင့်အိမ်ကိုဖြစ်ပြီးလာအိတ်တော်အိမ်ထဲသခိုးဝင်မှလည်းစိုးရိမ်နေကြီးတော်။ညီမကလေးကိုဒီအိမ်မှာကျမနဲ့တူအိတ်ဖို့လွှတ်ပေးပါလားကြီးတော်ရဲ့။အဲ့ဒီလိုအလိမ္မာသုံးကသနားခံပြောတယ်။အမေကြီးကခေါင်းကိုတွတ်တွတ်ကြီးခါရမ်းတယ်။အိုးဘယ်ဖြစ်မလဲမင်းကလေးဘေးဆိုးအန်ရဲဆိုးတွေတင့်နေတဲ့ဒီအိမ်ကြီးတဲ့ကိုညအိပ်ဖို့မပြောနဲ့အခုလောက်ကြာအောင်ကြီးတော်ထိုင်နေတာတော့လွန်လာပြီကွမင်းကလေးညဘက်អော်တဲ့ဟစ်တဲ့အတန်တွေကြားလို့တနာတာနဲ့အเจ้าမှန်သိပါစေဆိုပြီးထင်းခိုင်းကြောက်ရိုးမယ်ဖွဲ့ပြီးစကားလာပြောတာအရင်လူတွေကဆိုရင်ဒေါ်ကြီးတို့ကယူနာထားပြီးပြောချင်လို့စကားစတာကိုစိတ်ဆိုးမှန်ဆိုးဖြစ်ကြတယ်ကဲမင်းကလေးနေဝင်တဲ့တက်တီရှိလဲနေပေရော့မနေဝင်ရင်အချိန်မရွေးကြီးတော်တို့အိမ်လာအိတ်လက်
सगा प्योरा छे तो लें तो आबी जीरो प्या में अफवा जी आप्योपी खेसो नौ सगा प्यान दो आ रहे खेसो ऊँगा प्यान ले ठोखा दो आ रहे अफवा जी ओ नसी जी ने सैठे मा प्यन ठा मछा मे मूजा नीजा थमें ओबे छछें सा जन से थमें सागें कल थाई बोमा नन चको मोजी भी गौटो ठाइा तेसों द्वारे मूला ऐसे यासू वेंगो नसी मामे आव ला अखु थमें सागने वन द्वारे ठी पौजाजी टाइम टू निम लालो से छाउ झाजा टू भी चते मोन था ला रे एंजी यासू मती के गावे से छाउ झाबो कौने ऐमे जाओ ऐप्य साब्य फिखे आ रे खेसो ओंगा छल लंजन जम शिरोवे ठाई ठाई माई माई ने नुआ ने ने एंजी ए यासू वो ती लया रे खा चौयो ठेलने से जाओ तरी मल आओ से को टेन था आशा रे खेसो ओंगा तू ठाई ने या ने ना फट को लेपे एंजी टून बाई वो मोवे मुये ची लाई दे तू डी आउट है ने या रा पिलो प्रेम बाउ टू टका रे वो सो सी आओ मो फोन में था रा जाओ एंजी टून बाई गा माई माई मामा फिर ने आओ मिला या रे खा खेसो ओं चोरे मा सिंह दो रे งามนี่เหรอเคซอองาสึกกูซ้องเผ็ดปีสึกอ้าโหตินปีถ่ายอ้าถ่าไล่เดเอกันเนี่ยဝင်ปีนึกกาพยาต่ายเอี่ยวกะบยากะตีไล่เดละลั้นมีตะเหมอเวซาริโอตึ้งจ้องอยู่ปีเอี่ยไล่แท้ทูใต้ปีไล่ไล่เดเอี่ยไล่จีโอยั่วปีอีเอ็งจีเรอะเนี่ยตะหงโดถั่วปีลาเกรอเดไทยแลนด์จ้องยั่วซวาเนี่ยเอี่ยไล่จียั่วปียောက်ลาเดเคซอองโกอภวาจีโรมีตาซัว तनाचना सिलानी नाथाउ जिंदे सोए सब्सक्राइब लुठाबू ममी वाने नो जेजू टमा रहे।